အားလုံးပဲမင်္ဂလာပါရှင်မြန်မာစတိုရီကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့နားထောင်ရမယ့်ပုံမြင်လေးကတော့ကိုအားကိုးသက်ရှင်ရဲ့တန်ဖိုးကိုနူးညံ့သိမ့်မွေစွာတင်ပေးတဲ့တောအုပ်ထဲကယုံကလေးရဲ့ပုံမြင်လေးပဲဖြစ်ပါတယ်ဒီနေ့တော့အခါစိမ့်လန်းအေးချမ်းတဲ့တောအုပ်ကြီးတစ်ခုထဲမှာယုံကလေးတစ်ကောင်နေထိုင်ကျက်စာနေခဲ့ပါတယ်ယုံကလေးဟာသမင်ဝက်ပွန်မြောက်စင်စိတ်တွေလိုတငယ်ချင်းများစွာရှိပြီးသူ့တငယ်ချင်းတွေကိုအမြဲတမ်းဂုဏ်ယူတတ်တဲ့စိတ်ကောင်းလေးရှိတဲ့ယုံကလေးတစ်ကောင်ပါဒီနေ့မှာတော့တောအုပ်အတွင်းဘက်ကနေတောခွေးရဲ့ကျဲလောင်တဲ့အော်ဟစ်တန်ကိုရုတ်တရက်ကြားလိုက်ရပါတယ်အဲ့ဒီအတန်ကိုကြားလိုက်တာနဲ့ယုံကလေးရဲ့နှလုံးသားကတုန်လှုပ်သွားပြီးအယမ်းကိုကြောက်လန့်သွားပါတော့တယ်တကောင်လေးမနေရဲတော့တဲ့ယုံကလေးဟာသူ့တငယ်ချင်းဖြစ်တဲ့သမင်လေးစီကိုအမြဲတမ်းအပြေးသွားခဲ့ပါတယ်တငယ်ချင်းရေငါတောခွေးတွေဟောင်တန်ကြားလိုက်လို့အယမ်းကြောက်နေတာပါမင်းရဲ့ချုံမြက်တဲ့ဦးကြိုတွေနဲ့တောခွေးတွေကိုမောင်းထုတ်ပေးပါလားလို့ယုံကလေးကအကူအညီတောင်းလိုက်ပါတယ်သမင်လေးကယုံကိုကြည့်ပြီးအေးအေးဆေးဆေးပြန်ပြောလိုက်ပါတယ်ကူညီချင်တာတော့အမှန်ပါပဲကွာဒါပေမဲ့ခုချိန်တော့ငါမအားသေးဘူးဝက်ပုံစီကိုတွားပြီးမေးကြည့်ပါလားလို့ပြောလိုက်ပါတယ်ယုံကလေးဟာမျော်လင့်ချက်နဲ့အတူဝက်ပုံစီကိုအပြေးသွားပြန်ပါတယ်တာမာလာတဲ့ငါတငယ်ချင်းရဲ့တောခွေးတွေကငါ့ကိုစားတော့မှလို့ပါသူတို့ကိုမောင်းထုတ်ပေးပါလားလို့တောင်းပန်လိုက်ပါတယ်ဒါပေမဲ့ဝက်ပုံကခေါင်းကလေးခါပြီးပြန်ပြောလိုက်ပါတယ် sorry ပါတငယ်ချင်းဟာငါအရန်ပိုက်စာနေပြီးအစာရှာဖို့လိုနေတယ်မြောက်တွေကိုတွားမေးကြည့်ပါလားလို့ပြောလိုက်ပါတယ်အဲ့ဒီလိုနဲ့ယုံကလေးဟာမြောက်တွေစင်တွေစိတ်တွေလိုအခြားတငယ်ချင်းတန်အလဲစီတွားပြီးအကူအညီတောင်းကြည့်ခဲ့ပါတယ်ဒါပေမဲ့ဘသူတယောက်မှချက်ချင်းကူညီပေးနိုင်မဲ့သူမရှိခဲ့ပါဘူးယုံကလေးဟာဝမ်းနေသွားပေမဲ့အဲ့ဒီအချိန်မှာပဲအရေးကြီးတဲ့အရာတစ်ခုကိုနားလည်သွားပါတော့တယ်သူဟာခြုံဝတ်တွေကြားတဲ့ကိုအမြန်ဆုံးပြေးဝင်သွားပြီးတိတ်တိတ်လေးဝတ်နေလိုက်ပါတယ်အဲ့ဒီလိုနဲ့တောခွေးတွေရဲ့အန်ဒီရကနေလွတ်မြောက်သွားနိုင်ခဲ့ပါတယ်အဲ့ဒီနေ့ကစပြီးယုံကလေးဟာဘဲအရာကိုမှဆိုကိုအားကိုဖို့ပို့ပြီးကြိုးစားလာမှာတော့တယ်သူနားလေသွားတာကတော့အခြားသူတွေအပေါ်အမြဲမိခိုနေရတာကမတေချာနိုင်ပေမဲ့ကိုအားကိုနိုင်ခြင်းကသာအမှန်တကယ်ယုံကြည်ရတဲ့အရာပါဆိုတာပဲဖြစ်ပါတယ်ဒီပုံမြင်လေးကကိုယုံကြည်တတ်ဖို့ကိုအင်အားကိုရှာတတ်ဖို့အတွက်တင်ပေးနေပါတယ်အဆုံးထိပါထောက်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်နောက်ထပ်ပုံမြင်လေးတွေနဲ့ထပ်မံတွေ့ဆုံကြရအောင်နော်